ဒီခါတန်လုံးရုတ်တရက်ပြန်អော်ဒီចောက်အားလက်အားကမှုရူထုံးနေမလာနဲ့ခမ ्या တစ်စဖောက်ခမ ्या ဝင်လာရင်ကျုပ်ဓာတ်နဲ့ခုံးမိလိမ့်မယ်ခမ ्या ဒီနားမမနေနဲ့ခောက်ဝေးဝေးဆုပ်ပါဒီမမနေလို့ငါဘယ်သွားနေရမလဲကွာအဲ့ဒီဓာတ်ထားပြီးမင်းပြန်ထွက်ပါမင်းကဘာမှမလုပ်ဘူးမင်းနဲ့ငါပွင့်ပွင့်လင်းလင်းဆွေးနေကြမယ်တန်လုံးစီကအတမ်းမကြားရစဉ်းစားနေဟန်တူဒီ ကိုသိန်းဘေးဘီကြည့်ဒီတဲပြင်ဘက်ထင်းပုံမှာဓမ္မတချောင်းကိုသိန်းထင်းပုံနာသွားကတ်ဒီအရေးချောင်းဆိုရင်ဒီဓမ္မလှမ်းဆွဲရမည်ကိုသိန်းသူ့လက်မှာကင်ထားသည့်တစ်သားချောင်းကိုတဲဝါတို့ပြစ်ချလိုက်ပြီးတန်လုံးစီဟော်ပြောသည်အဲ့ဒီမှာဟဲ့တန်လုံးငါဘာလက်နဲ့မှမကင်ဘူးမင်းရဲရဲထွက်ခဲ့အပြင်မှာဆွေးနေမယ်ငါလှုပ်ချင်ရင်မင်းဘာမှမတတ်နိုင်ဘူးမင်းကခြေကျိုးနေတဲ့လူပဲ ငါဒီခေါင်းမိုးမီးရှို့လိုက်ရင်မင်းပဲပြေးမလဲမီးတန်ကြတော့တန်လုံးလန့်လာသည်တကားဝစက်ကနေပြေးထွက်လာပြီးတဲရှိရက်သည်သူ့လက်မှာဓာနဲ့ကိုသိန်းရှိသုံးကိုင်းလောက်အကွာမှာတန်လုံးဖြုံးကနေထွက်လာတော့ကိုသိန်းလန့်သွားပြီးထင်းပုံကဓာကိုလန့်ဆွဲသည်တန်လုံးကကြပြာကြာလက်သေးကဓာနဲ့ပြစ်ပေါက်လိုက်ရာတနောက်ကနဖူးကိုမှန်ပြီးကိုသိန်းရိုင်သွားသည် တန်လုံးပြေးသွားကဂျိုင်းထောက်နဲ့လွှဲရိုက်ဖို့ကြိုးစားသည်တန်လုံးပဲချီတော့တစ်သားတစ်ချောင်းနဲ့ခလုတ်တိုက်ကဟတ်ထိုးအလဲကိုသိန်းဓာနဲ့လှမ်းခုတ်သည်ထင်းခုတ်တော်ဓာလေးစီးသည်သူ့သားကတန်လုံးပဲပက်ပခုံးနဲ့လေတိုင်းအဆက်မှာဒုက္ခနဲ့မြုပ်သွားသည်တန်လုံးလဲကျသွားပြီးနောက်ပြန်၍ကုန်းထကပင်လယ်ကမ်းဘက်တွေ့ယူတွေ့တန်းထွက်ပြေးသည် တောင်ပင်မှာရှောက်ပြေးနေပြီးရေဆက်ကြောက်ဆောင်လေးတစ်ခုနှစ်ဘေးမှာလဲကျသွားသည်လေဘင်းကတွေးတွေငောက်ခနဲပန်းထွက်နေသည်ကိုသိန်းမှင်သက်မိသလိုကြောင်ရွေးနေပြီးမှလက်သေးကဓာတ်ကိုပြစ်ချကာတန်လုံးနောက်ပြေးလိုက်သွားသည်ကိုသိန်းကျွန်တော်မတတ်ပါနဲ့တောင်းမှန်ပါတယ်ရှစ်ခိုးပါတယ်ကျွန်တော်မှကလေးတွေနဲ့ကျွန်တော်ကိုတက်ရင်ခမ ्या ကိုရွာကလူတွေတက်လိုက်မယ်ကျွန်တော်ကိုမတက်ပါနဲ့ တန်လုံးပစက်ကတွတ်တွတ်ရွတ်နေသည်ကိုသိန်းဘာလို့ရမှန်းဘာကန်ရမှန်းမသိတန်လုံးလှဲ့ပင်းရှိဟနေတော့ဓာတန်ရမှတွေးတွေအရှိန်နဲ့ပန်းထွက်နေသည်ဘေးနားမှာလဲအိုင်ထွန်းနေပြီကိုသိန်းသွေးပန်းထွက်နေသည့်နေရာကိုလက်ဝါးနဲ့ဖိပိတ်သည်မရသွေးတွေကရေပိုက်ပေါက်သလိုသရဟောထွက်နေသည်သူ့လက်တွေတွတ်တွတ်ရဲကဆူရွှဲသွားသည်ကိုသိန်း သူ့ပစိုးအောက်နာကိုတထွာလောက်ပက်ပက်လေဖြဲချလိုက်ပြီးဓာတန်ရာကိုအဝတ်စုံနဲ့ဖိထားသည်။ငါမတက်ပါဘူးကွာ။မတော်တဆဖြစ်သွားတာပါ။ငါတောင်းပန်ပါတယ်။ငါသက်သက်လုံးသူများကိုနာကျင်အောင်မလုပ်ခဲ့ဘူးပါဘူး။အခုငါပါလုပ်ရမလဲ။ကိုသိန်းငိုတန်ကြီးနဲ့អော်ပြောနေသည်။လက်သေးကအဝတ်ရွှဲရွှဲဆိုကား Thank you.
nga twa bi pi bi te the ma chou rui nai lun chou khwe rui a chi a the myo so lat nyu long lat tan long ma lat chin wit law thi a ywe a sa sa shi di a khwe lai a khwe lai a poun lai a poun lai a tu shi di a shi shi di lat nyu long ywe nai lun chou khat tu tu chang swae yu ga a pyin phat thwat la di tu sait ti nyain ni di tu ma ho သူမှာစိတ်ဆူတာမရှိတော့ဆက်ရုပ်တစ်ခုလိုသူလှုပ်ရှားသည်ဒီအလုတ်ကအလွန်လွယ်ကူသောအလုတ်အတိညာကင်းမဲ့ချိန်စဉ်စားညာချွတ်ယွင်းချိန်မှာလုံနိုင်သောအလုတ်ကိုသိန်းနိုင်လွန်ကျိုးဖြင့်ဂွင်းလျှော်ကလေးတစ်ခုလှပတည်သက်စွာလှုပ်လိုက်သည်ဆွဲကြည့်လိုက်လျင်ရောကနေအထိတ်ငော့မရှိလက်မို့အတက်မှာမကျွမ်းကျင်ခဲ့သောသက်သက်လုံးလဲဘေးနေရာမှာမှအောင်မြင်မှုမရရှိခဲ့သောကိုသိန်းဤဘဝမှာအောင်မြင်ဆုံးအပိယိဆုံးအတိတ်သက်ဆုံးလက်ရာတလခန့်အကြာကျွန်းတို့ပထမဆုံးဆက်လီဆက်ရောက်လာသည်တန်လုံးတို့ရွာကတန်ငါများကျွန်းမှာတိတ်ဆိတ်လွန်းသည့်ဖြင့်စိုးရိမ်မကင်းဖြစ်သွားကြသည်တန်လုံးရေဟေးတန်လုံးပြို့ကိုသိန်းဟောခေါ်ရင်တဲစီတို့ပြေးလာကြသည်တဲပေးတွင်များစွာမချောက်တွေ့သေးသည့်အယိုးစုတစ်ခုတွေ့ကြသည်ထို့နောက်တဲနှင့်မလန့်မကန်းစီကတစ်ကိုင်းနှိမ့်နှင့်တစ်ခုမှလေတိုက်တိုင်းတွယ်လွယ်လွှဲနေသည့်အယိုးစုတစ်ခုကျုပ်တို့တက်သည့်တိပလားပြို့ဟုသွားကြည့်ဖြေးကရေမောပြောဆိုနေသလိုမိုးဝေဩဂုတ်လ1986